အားလုံးပဲမင်္ဂလာပါ။တင်ချာပု္ပ္ပာတွေတွေ့တဲ့အခါမှာကျွန်တော်တို့အမေရိကန်နိုင်ငံငွေကြေးဆိုင်ရာနဲ့ပတ်သက်တဲ့အကျွေလေးအကြောင်းတွေပါလာတတ်ကြပါတယ်။ဒီလိုပါလာတဲ့အခါမှာဒီအကျွေနဲ့ပတ်သက်တဲ့အသုံးအနှုန်းလေးတွေကိုကျောင်းသားရေးအနေနဲ့သိထားတဲ့အခါပို့ပြီးတော့တွေ့ရတာလွယ်ကူပါလိမ့်မယ်။ဒါကြောင့်မလို့ဒီဗီဒီယိုလေးမှာအမေရိကန်နိုင်ငံမှာသုံးတဲ့အကျွေစည်းတွေအကြောင်းနဲ့တင်ချာပု္ပ္ပာတွေကိုနည်းနည်းလေးရှင်းပြပေးသွားမှာဖြစ်ပါတယ်။အခု screen မှာမြင်နေရတဲ့ပုံစံကိုတစ်ချက်ကြည့်ကြည့်ပါဒီပုံစံကတော့ကျွန်တော် McGraw Hill Workbook တဲကနေပြီးတော့ယူထားတဲ့ပုံစံဖြစ်ပါတယ်ဒီပုံစံလေးမှာဆိုရင် Alan ကတဲ့ needs 7 quarters to do his laundry ဆိုတော့ဒီမှာ quarter ဆိုတဲ့အသုံးအနှုန်းလေးတစ်ခုစပြီးတော့ပါလာပါတယ်ဒီပုံစံမှာ quarter ဆိုတဲ့အသုံးအနှုန်းကိုကျောင်းသားမသိထားဘူးဆိုရင်တွေ့ရတာခက်ပါလိမ့်မယ်ဒါကြောင့်မလို့quarter ဆိုတာဘာလဲဆိုတာအရင်ဆုံးသိထားဖို့လိုအပ်ပါတယ်။ American နိုင်ငံမှာသုံးနေတဲ့ငွေကြေးစနစ်ကိုနည်းနည်းလေးရှင်းပြချင်ပါတယ်။ American နိုင်ငံမှာသုံးတဲ့ငွေကြေးကိုအများသောအားဖြင့်ဒေါ်လာနဲ့ပြပါတယ်။ဒါတော့ဒေါ်လာကတော့လူတိုင်းသိတယ်ပေါ့နော်။နောက်တစ်ခုကတော့ cent နဲ့လည်းပြလို့ရှိတယ်။ cent ဆိုတာတော့ကျွန်တော်တို့ဘာနဲ့တူလဲဆိုရင်တပြားနဲ့တူရဲပေါ့နော်။ဒီနည်းအားဖြင့်ဒေါ်လာနဲ့ပြောမယ်ဆိုရင်တော့$1 မှာ100 cent ရှိပါတယ်တဲ့ American dollar တစ်ချက်မှာ cent 100ရှိတယ်ဆိုတော့သူကပြား100ရှိတဲ့ပုံစံနဲ့တူတာပေါ့เนาะ American ငွေကြေး100 cent ဒီ $1 နဲ့ equal ဖြစ်ပါတယ် cent အပြင်သူတို့မှာသုံးတတ်တဲ့အသုံးအနှုန်းလေးတွေရှိပါသေးတယ်အဲ့ဒါလေးတွေကဘာတွေလဲဆိုတော့penny ဆိုတဲ့စကားလုံးသုံးတတ်တယ်အဲ့တော့ penny ဆိုတာကတော့ 1 penny ဒီဘာနဲ့တူလဲဆိုတော့ 1 cent နဲ့တူပါတယ်သူက 1 cent ten coin လေးကိုခေါ်တာဖြစ်ပါတယ်အဲ့တော့ 1 penny လို့ခေါ်တယ်ဒါဆိုရင်နောက်ထပ်အသုံးအနှုန်းလေးရှိသေးတယ်သူက nickel ဆိုတဲ့အသုံးအနှုန်းလည်းရှိသေးတယ် nickel nickel ဆိုတာကတော့ 5 cent တန်နဲ့ coin ကိုပြောတာဖြစ်ပါတယ်ဒေါ်လာနဲ့ပြမယ်ဆိုရင်တော့1 cent ဒီယနေ့အပြင် 1 penny ဒီ 0.01 ဒေါ်လာဖြစ်ပါမယ်ဆိုတော့ 0.01 ဒေါ်လာကိုပြောတာဖြစ်တယ်1 nickel ဆိုတာကြတော့ 0.05 ဒေါ်လာကိုပြောတာဖြစ်ပါတယ်အဲဆိုရင် penny သိသွားပြီ nickel သိသွားပြီနောက်တစ်ခုကကြတော့ကျွန်တော်တို့သိရမှာက dime ဆိုတဲ့အသုံးအနှုန်းလေးလည်းရှိသေးတယ် dime เนาะ dime ဆိုတဲ့အသုံးအနှုန်းကကြတော့ 10 cent coin ကိုပြောချင်တာဖြစ်ပါတယ် 10 cent ဆိုတော့ဒေါ်လာနဲ့ပြောမယ်ဆိုရင် 0.1 ဒေါ်လာဖြစ်ပါမယ်အဲဆိုအခုကျွန်တော်တို့ penny အကြောင်းသိသွားပြီ nickel အကြောင်းသိသွားပြီ dime အကြောင်းသိသွားပြီပေါ့နော်အဲ့ထဲမှာမှာနောက်ထပ်တစ်ခုရှိသေးတယ်။ပုံစံထဲမှာလည်းပါတဲ့ quarter ဆိုတဲ့အကြောင်းကိုပြောပြမယ်။ 1 quarter ကိုဆိုတာကဘာကိုပြောချင်တာလဲဆိုတော့ 25 cent coin ကိုပြောချင်တာဖြစ်ပါတယ်။ဒါကြောင့်မလို့ 1 quarter ကိုဒေါ်လာနဲ့ပြမယ်ဆိုရင် 0.25 နဲ့ညီမျှပါတယ်။ဒီအချက်ကလေးတွေကိုသိထားခြင်းအားဖြင့်ပုတ်စာရေးတွေ့တဲ့အခါမှာလွယ်ကူရှင်းလင်းသွားမှာဖြစ်ပါတယ်။ဒါကတော့သူ့ရဲ့ဆက်သွယ်ချက်လေးတွေပါ။ GED မှာလည်းမဟုတ်ဘူးကျွန်တော်တို့ ACT ပုတ်စာရေးတွေ့တဲ့အခါမှာလည်း ACT ရဲ့သင်ချာတချို့မှာဒီလို penny nickel dime quarter ဆိုတဲ့အသုံးအနှုန်းလေးတွေပါပြီးတော့မှကျောင်းသားကိုမေးတာတွေ့ရပါတယ်။ပုံလေးနဲ့ပြပေးမယ်ဆိုရင်တို့အကျွေစည်းတွေကိုဘယ်လိုပုံလဲဆိုတော့ဒီလိုပုံရှိပါတယ်။ဒါအမေရိကန်နိုင်ငံမှာသုံးတဲ့တကယ်အကျွေစည်းတွေပေါ့နော်အဲမြင်ရတဲ့အတိုင်းပဲဒါသည်ဒါပထမဦးဆုံးပုံသည်သူက 1 cent damn ဖြစ်တဲ့ 1 penny ကိုပြထားတာဒီပုံလေးကတော့ 5 cent nickel ကိုပြထားတာဖြစ်တယ်ဒါကတော့ dime 10 cent ကိုပြတာ quarter ကတော့ 25 cent ကိုပြတာဖြစ်ပါတယ်အလွယ်မှတ်ချင်ရင်တော့ quarter ဆိုတာက
၄ဘုံတဘုံပြောချင်တာဘူးเนาะควอเตอร์ဆိုတာက၄ဘုံတဘုံပြောချင်တာဆိုတော့၄ဘုံတဘုံဆိုတာဒီဘာနဲ့တူလဲဆိုတော့ 0.25 နဲ့တူတယ်အဲ့တော့ဒါကြောင့်မလို့ควอเตอร์က 0.25 ဖြစ်သွားမယ်ဒီလိုမှတ်ချင်လဲရတယ်ဒိုင်းကြတော့ဘယ်လိုမှတ်လို့ရလဲဆိုရင်ကျွန်တော်တို့ဒါကာဆိုတဲ့စကလုံးလုံးဒါကာဆိုတဲ့စကားလုံးနဲ့တွဲပြီးမှတ်လို့ရတယ်။ဒါကာဆိုဒက်စီတို့ဒါရဲ30ကိုပြောချင်တာပေါ့နော်။အဲတော့30ကိုပြောချင်တာဆိုတော့ကျွန်တော်က10 cent လို့မှတ်လို့ရတယ်။နီကယ်ကတော့ 5 cent ၊ပန်နီကတော့ 1 cent ပေါ့နော်။ဒီလိုလေးမှတ်ထားရပါတယ်။ဒါဆိုခုနပုံစံလေးကိုဘယ်လိုတွက်ကြည့်မလဲပေါ့နော်။ခုနပုံစံလေးကိုတွက်မယ်ဆိုရင် तू ကသူ့ရဲ့ laundry အဝတ်ရှော်ဖို့အတွက် 7 quarter လိုတယ်လို့ပြောထားတယ်။1 quarter မှာဘယ်လောက်ရှိလဲဆိုတော့ဒေါ်လာအဖြစ် 0.25 ဒေါ်လာရှိတယ်။အခု7 quarter ဆိုတော့ laundry လုပ်ဖို့အတွက်ပတ်စံဘယ်လောက်လိုမလဲဆိုရင်ကျွန်တော်တို့7နဲ့ 0.25 နဲ့ကိုမြှောက်လိုက်တဲ့အခါမှာအဖြေက 1.75 ရပါမယ်။ဒါက 1.75 ဒေါ်လာပေါ့နော်။သူ့မှာရှိတာက20ဒေါ်လာရှိတယ်တဲ့ဒါဆိုရင်အဝတ်လျှော်ဖို့အတွက်ပတ်စံဘယ်လောက်ခြံပြီးရင် तू ဘယ်လောက်သုံးလို့ရမလဲလို့သူကမေးထားတယ်ပေါ့နော်အဲ့တော့ဘယ်လောက်သုံးလို့ရမလဲဆိုတော့သုံးလို့ရမယ့် amount က तू စုစုပေါင်းရှိတယ်20ဒေါ်လာတွေကနေပြီးတော့မှအဝတ်လျှော်ဖို့အတွက် 1.75 ကိုခြံထားလိုက်မယ်ဆိုရင် तू သုံးလို့ရမှာကဘယ်လောက်သုံးလို့ရမလဲဆိုတော့18.25ဒေါ်လာပေါ့နော်ဒီလောက်သုံးလို့ရမယ်ပေါ့ဒါဆိုရင်ကျွန်တော်တို့ရဲ့အဖြေက ABCD ထဲမှာဘယ်ဟာဖြစ်သွားမလဲဆိုတော့အဖြေ D ဖြစ်သွားပါလိမ့်မယ်ဆိုတော့ဒီနေရာမှာဒီလိုပုံစံလေးတွေကိုတွက်တဲ့အခါ quarter အကြောင်းကိုတည်ထားတဲ့လို့ထင်တဲ့အတွက်ကျွန်တော်ဒီဗီဒီယိုလေးကိုလုပ်ပေးရတာဖြစ်ပါတယ်နောက်ထပ်လည်းတည်ထားတဲ့ဗီဒီယိုလေးတွေကိုကျွန်တော်ဆက်ပြီးတော့လုပ်ပေးသွားမှာဖြစ်လို့ဒီ channel လေးကိုစောင့်ကြည့်အားပေးပါအောင်နောက်ဗီဒီယိုတွေမှာပြန်ဆောင်ကြမယ်အားလုံးကိုကျေးဇူးတင်ပါတယ်